နကနန်သူမင်္ဂလံတုပ်ပါပါတံသူဟုထေတံသူကနောသူဘောသောစာသူရိတ်ထံဓမ္မစရိတုကောင်းမွန်သောနကန်ကောင်းပြန်လာတဲ့မင်္ဂလာအချိန်ခါ၌ကျက်တီတွေပြည့်စုံလာတဲ့ E-Chatrian Hotel မင်္ဂလာနေရာမှာမင်္ဂလာသရတော်မောင်ဖန့်စင်အောင်လေးမင်္ဂလာသရပီဒေါက်တာအီအီခိုင်တို့ဟာထင်းများလက်ထက်ရဲပွဲထုံရဲချိန်ခါလေးပြင်ပြလာပြီပဲဖြစ်ပါတယ်ယူကိုလူဆောင်စုများယုံ၍တွင်ပုံလေးလာရွှေနည်းများပေါ်မှာလိုက်ပတ်တည်တည်ဟန်မိကြေကြသည့်မင်္ဂလာသရတော်မင်္ဂလာတို့ပြီးတော့ဂျေဇူးရှင်မိမာများကအူဆောင်ခွေခဲ့ယခုကြောက်ကြတဲ့ဒေဇာအပ်ပါရဲ့မင်းပြတ်တဲ့ဘုံဘုံတွေဒူးဆုံးတဲ့မေတ္တာတည်းအရေးလက်ထပ်ပေးများချာလို့ရည်တည်သူတွေမုံဆုံးရင်တော့ယခုအချိန်ခါနေမှာဒေါင်းယုံစံဒီအထက်နှင်းမှာကြွန့်ပြီးပြည့်ခဲ့လို့ဘုံကလေးပါပေါ်တို့စုံပြီးသွားကြွန့်ရုံနေရာယူပေးနိုင်ပါပြေတော်မူပါရောက်ခမညာကျက်တီပေါင်းနဲ့ပြည့်စုံလာတဲ့အခါကောင်းခါမွန်မင်္ဂလာအချိန်ခါမှာမင်္ဂလာသရတမင်္ဂလာသူမိမောင်နှံစုံတို့ကိုကောင်းမြတ်တဲ့အိဋ္ဌမင်္ဂလာပြားပြားတိုးပွားစေရသောအကျိုးကမင်္ဂလာအောင်စပယ်ပန်းကုန်းများနဲ့မင်္ဂလာအောင်လက်ထက်လက်စုံများစင်မြန်းတိတ်တင်ချီးမြှင့်ပေးတော်မယ်စီစဉ်မယ်ဖြစ်ပါတယ်အောင်စုမင်္ဂလာချက်တီပြ၍အောင်ရှိန်တကုံလုံးယောင်တို့ကအောင်ရင်းဝေပြအောင်ရှိန်အမမင်္ဂလာသတိပေါ်သူအောင်မင်္ဂလာဝမ်းမတတာနဲ့ပေါ်ပေါ်ပါမယ်ဂုံပြူချင်းရပြီးအောင်ပကင်းဝေးကွာလျက်တက်နေဝင်းမှာထုံလင်းပြပြီးတနေ့တခြားတိုးပွားချမ်းသာကျက်တည်မင်္ဂလာအပေါင်းတို့သည်မတောင်းမတမကြောင်းမကြပြည့်စုံကြပါစေကုန်သည်လို့ဆုတောင်းပတ္ထနာပြုအပ်ပါရခင်ဗျာ။